Sorry မှာဒီမင်းသားကဘာသာရေးနဲ့ဆိုင်တဲ့ delay တွေပြောင်းပြပြီးခေတ်သစ်ထူထောင်နေပြီ။ Sorry မှာဒီမင်းသားကဘာသာရေးနိုင်ငံရေးနဲ့စီးပွားရေးအပါအဝင်ယဉ်ကျေးမှုအပြောင်းအလဲတွေလုပ်ပြီး Sorry နိုင်ငံသစ်ထူထောင်နေပါပြီ။အင်းကရှိခဲ့တဲ့ဘာသာရေးရဲဆိုတာတွေကိုလည်းအာနာရီ short ချပြပြီးတော့အမျိုးသမီးတွေနဲ့ပတ်သက်တဲ့စီးမင်းတွေကိုလည်း short ချပြလိုက်ပါပြီ။ Ronaldo, Neymar နဲ့ Benzema လိုနာမည်ကြီးကစားသမားတွေကို Sorry Messi ကိုမွေပုံပေးပြီးခေါ်နေတာလေဒီအပြောင်းအလဲရဲ့အစီအစဉ်တစ်စိတ်တစ်ပိုင်းပါ။အရှိလေပိုင်းကို9နှစ်အတွင်းဥရောပလိုဖြစ်လာအောင်ပြောင်းလဲပြင်မယ်လို့ကြွေးကြော်ထားပါတယ်။အခုနောက်ပိုင်း sorry မှာဒီစီဇန်ရဲ့အစိတ်ပိုင်းအနေနဲ့အပြောင်းလဲတွေကိုနေရာတိုင်းမှာစမြင်နေရပါပြီ။ဒီအပြောင်းလဲတွေကိုဦးဆောင်နေရတာက sorry အင်းရှင်မင်းသားပဲဖြစ်ပါတယ်။သူကအာရဗ်နိုင်ငံတွေရဲ့မဟာယမန်အစ္စရေးနဲ့တောင်တရမန်ဆက်ဆံရေးလမ်းစပေါ်ဖို့နှိစက်လာပြီလို့ဆိုထားပါတယ်။ဒါပေမဲ့သူ့ရဲ့အပြောင်းလဲနဲ့ခေတ်သစ်ထူထောင်ရေးလမ်းစဉ်ကိုအားပေးထောက်ခံသူတွေရှိနေတယ်လို့မကြိုက်တဲ့သူတွေလည်းအများကြီးပါပဲ။ဒါဆိုသူကဘာကြောင့်ပြောင်းလဲပြစ်ချင်ရတာလဲသူအုပ်ချုပ်မှုပုံစံကိုဘယ်သူတွေကသဘောကျပြီးဘယ်သူတွေကမကြိုက်ကြတာလဲဒီပြောင်းလဲတွေဘယ်လောက်ထိခီးရောက်နေပြီလဲဆိုတာကိုဗီဒီယိုလေးထဲမှာဆက်ပြီးတော့ကြည့်လိုက်ရအောင်ပါဒီမင်းသားရဲ့နာမည်ကတော့မိုဟာမက်ဘင်ဆာမန်ကော MBS ပဲဖြစ်ပါတယ်သူဟာဆော်ရီရဲ့ဝင်ကြီးချုပ်ဖြစ်ပြီးတော့အင်ရှင်မင်းသားအရာရာကိုပါရရှိထားပါသည်ဒါပေမဲ့သူဟာသူ့ရဲ့ဖာကမီတော်ဘီယင်ကြီးထက်တောင်ပိုပြီးဩဇာအာဏာကြီးပါလာနေပါတယ်ဒါကြောင့်အခုအချိန်မှာဆော်ရီရဲ့နိုင်ငံရေးအာဏာကိုချုပ်ကန်ထားတာကဒီအင်ရှယ်မင်းသားလို့ပြောလို့ရရပါပြီ။အသက်38နှစ်ပဲရှိသေးပြီးတော့2022ခုနှစ်ကမှဝင်ကြီးချုပ်ရာထူးရထားတာပါ။ဒါပေမဲ့သူဟာဒီရာထူးမရခင်ကတည်းကဆော်ရီရဲ့နိုင်ငံရေးမှာဩဇာကြီးသူဖြစ်ပါရင်ဆော်ရီဘီယင်ကြီးရဲ့သားအကြီးတော်မဟုတ်သေးပဲ9ယောက်မြောက်သားပါ။သူရဲ့ကိုယ်ပိုင်ကျယ်ဝမှုက25ဘီလီယံအထိရှိပြီးတော့2023ခုနှစ်ရဲ့တကမ္ဘာလုံးမှာဩဇာအကြီးဆုံးလူပုဂ္ဂိုလ်ဆင်းမှာနံပါတ်1ချိန်ထားပါရင်ဒီလိုမျိုးပြည်တွင်းအောင်ဒီပမှာပါဩစာကြီးတာရတာကလည်းအကြောင်းရင်းရှိပါတယ်။အဓိကကသူ့ရဲ့အကျွေးခေါ်တည်တည်နဲ့ sorry နိုင်ငံအတွင်းမှာနိုင်ငံရေးစီးပွားရေးဘာသာရေးအပြောင်းအလဲတွေလုပ်ခဲ့လို့ပါ။ယင်းနှမြုံနှံမှုတွေကိုလည်းဖိတ်ခေါ်ဖို့တွေမဟုတ်ပဲအရေးပါတဲ့နိုင်ငံရင်းနဲ့ယင်းနှရဲ့တရမန်ဆက်ဆံရေးထူထောင်နိုင်ဖို့လို့လည်းသုံးသပ်ထားကြပါတယ်။အပြောင်းအလဲတွေကိုဘလောက်ထိလုပ်ဖို့ရည်ရွယ်ထားလဲဆိုတဲ့ဒီစကားကသက်သေပါပဲ။နောက်9နှစ်အတွင်းအရှိလေပိုင်းဟာဥရောပလိုဖြစ်လာဖို့ကျွန်တော်ယုံကြည်တယ်။sorry ကလည်းအခုအခြေအနေနဲ့လုံးဝကိုမတူပွဲပြတဲ့နိုင်ငံဖြစ်လာမှာဒါ sorry ရဲ့တိုက်ပွဲပဲကျွန်တော်ရဲ့တိုက်ပွဲပဲကျွန်တော်မသိခင်အရှိအလေပိုင်းကကဘာကြီးရဲ့ထိဆုံးမှာရောက်နေတာမြင်ကျင်တယ်လို့သူကအင်တာဗျူးတစ်ခုမှာ sorry နဲ့အရှိအလေပိုင်းရဲ့အနာဂတ်တို့နဲ့ပတ်သက်ပြီးတွင်းဝင်လေးလေးပြောဆိုသွားပါတယ်ဒါကြောင့်လည်းသူကအရှိအလေပိုင်းမှာပါလက်စတိုင်းအရေးနဲ့ပတ်သက်ပြီးအာရဗ်နိုင်ငံတွေနဲ့ရန်တဆောင်ဆောင်ဖြစ်နေရတဲ့အစိုးရနဲ့ဆက်ဆံရေးကတနေ့ထက်တနေ့ပိုမိုကောင်းမွန်လာတယ်လို့ဆိုလာခဲ့တာဖြစ်ပေါ်ရပါတယ်အစ္စရေးကိုတန်တမန်ရေးအရာရောနိုင်ငံရေးအရာပါအာရန်နဲ့အာရှကအစ္စလာမိတ်နိုင်ငံတော်တော်များများကအတိအမှတ်မပြုကြပါဘူး။ဒါကြောင့် MBS ရဲ့အစွဲရေးနဲ့ပတ်သက်ပြီးသူ့ရဲ့လုပ်ရက်ကထူးခြားနေပါတယ်။ယူသားဆိုရင်အရှိအလေပိုင်းမှာဂျူးတွေနဲ့အစ္စလာမ်အယူဝါဒဟန်ချက်ညီညီရှည်သွားနိုင်မလားလို့မျှော်လင့်ကြသလိုတခြားအာရန်နိုင်ငံတွေအတွက်အစ္စရေးနဲ့ဆက်ဆံရေးထူထောင်ဖို့လမ်းပွင့်သွားနိုင်တယ်လို့သုံးသပ်သူတွေရှိပါတယ်။ဒါပေမဲ့ MBS ရဲ့အပြောင်းအလဲလှုပ်ရှားဖို့တွေကဒီလောက်နဲ့ရက်တံမသွားသေးပါဘူး။သူလက်ထက်မှာအကြီးမားဆုံးအပြောင်းအလဲက sorry နိုင်ငံတွင်းမှာဖြစ်ပါတယ်။သူက sorry မှာဘာသာရေးနဲ့လူမှုရေးဆိုင်ရာစီးပွားရေးကိုပြောင်းလဲပြစ်ခဲ့ပါတယ်။2018ခုနှစ်မှာပဲ sorry အမျိုးသမီးတွေဟာဟီဂျာကိုခေါင်းမှာစောင်းစရာမလိုတော့ဘူးလို့အဖြစ်မနေ MBS ကကြေညာခဲ့ပါတယ်။ကိုယ်တော်နဲ့ကိုရွေးချယ်နိုင်တယ်လို့ထုတ်ပြန်ခဲ့ပါတယ်။အမျိုးသမီးတွေကာမောင်ခွင့်ရှိပြီးယောက်ျားလေးတွေလုံလို့ရတဲ့အလုပ်တွေပါမိန်းကလေးတွေကိုလည်းလုပ်ခွင့်ပေးလိုက်ပါတယ်။စစ်မေတွေအနေနဲ့လည်းဝင်ခွင့်ပေးထားပြီးအမျိုးသားနဲ့အမျိုးသမီးတွေဟာအတူတွဲသားတွဲလာတွေလုပ်လို့ရပြီးညဘက်မှာလည်းတေဂီတာဖျော်ဖြေပွဲတွေလုပ်လို့ရပါတယ်။ဒီနေ့တော့ဆိုရင် sorry မှာတေဂီတာတွေကိုအများပြည်သူစုံရနေရာတွေမှာဖွင့်လို့မရှိပါဘူး။အခုနောက်ပိုင်းမှာ sorry မှာဒေတာရင်းနဲ့နိုင်ငံကာကအဆိုတော်တွေရဲ့ရှိုးဝဲတွေကျင်းပလာပြီးယောက်ျားလေးမိန်းကလေးအကုန်တက်ရောက်ခွင့်ရှိပါတယ်။ယောက်ျားလေးနဲ့မိန်းကလေးတွေဟာအတန်းအတူစာသင်ကြားနိုင်ပါပြီ။ဘာသာရေးအခြေပြုတဲ့ပညာရေးစနစ်ကိုသင်ယူသင့်တဲ့ပြောင်းလဲပြခဲ့ပါတယ်။အရင်တော့က sorry မှာတားမြစ်ထားပြီးချိုးဖောက်မိရင်ဘာသာရေးရဲတွေရဲ့ဖန်ဆီးခံရနိုင်တဲ့ကိစ္စတွေကိုဖွင့်ပြပေးလိုက်တာပါ။ဒါပြင်တခြားနိုင်ငံတွေကဗလီတွေနဲ့ဝါဟာဘီပညာသင်ကျောင်းတွေကိုရန်ပုံငွေထောက်ပံ့ပေးတာတွေလည်းရှင်းပြခဲ့ပါတယ်။အချိန်တုန်းက sorry လူအဖွဲ့အစည်းမှာဩစာကြီးခဲ့တဲ့ဘာသာရေးရဲတွေရဲ့ခန့်ကန့်တာကိုလည်း short ချပြခဲ့ပါတယ်။ဒီရဲတွေကအရင်ကဆိုစုံစမ်းစစ်ဆေးခွင့်ဖမ်းဆီးခွင့်တွေရှိပါတယ်။အခုအခါမှာတော့ဒီရဲတွေကအဲ့လိုအခွင့်အာဏာမရှိတော့ပါဘူး။ဘာသာရေးစီးမင်းနဲ့မညီလို့ဆိုပြီးအပြစ်ပေးတာတွေဒီရဲတွေကလုံးဝမရှိတော့ပါဘူး။2022ခုနှစ်မှာဆိုရင် MBS ဟာဝါဟာဘီဘာသာရေးဆရာတွေဟာအစ္စလာမ်ဘာသာရဲ့အယူဝါဒတွေကိုအမှားလုပ်နေကြတယ်လို့လူသိရှင်ကပြစ်တင်ဝေဖန်ခဲ့ပါတယ်။ပြီးတော့ဝါဟာဘီဘာသာရေးအထူးကဲတယောက်ကိုဖမ်းဆီးပြီးနန်းဆက်အပေါ်အပြစ်ကျူးလွန်မှုနဲ့ဆွဲချက်တင်ခဲ့ပါတယ်။ဒီအကြောင်းကိုဆက်မပြောခင်ပရိသတ်ကြီးကဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ Thought and ကို Like and Follow လုပ်ထားဖို့ဖိတ်ခေါ်ပါတယ်။
နိုင်ငံတကာမှာ sorry ရဲ့ပုံရိပ်ကိုလည်းအပြောင်းလဲလုပ်ဖို့စပီးပုံဖော်နေပါပြီ။အထူးသဖြင့်တော့အားကစားကဏ္ဍမှာပါ။ MAS ပိုင်းယင်းနှိမ့်နှံမှုရန်ပုံမွေတွေနဲ့ဘောလုံးမှာကြီးကျယ်ပြောင်းလဲနေပါတယ်။ sorry လေးကိုပေါ်တူဂီသား Cristiano Ronaldo, ဘရာဇီးလ်သား Neymar, ပြင်သစ်သား Benzema နဲ့စင်နီဂေါကျယ်ပွင့် Sadio Mane တို့တကယ့်ကမ္ဘာကျော်ကစားသမားတွေကိုစံချိန်တင်ပြောင်းရွှေ့ရေးတွေပေးချပြီးအလုံးရင်းနဲ့ခေါ်ယူကြရပါ။နိုင်ငံတွေမှာလည်းမဟုတ်ပဲနိုင်ငံပြင်ပမှာလည်း Premier League ကယူကစဲအသင်းကိုဝယ်ယူထားပါသေးတယ်။ဒါရီအားလုံးဟာ MBS ပိုင်း PIF ကနေချုပ်ကင်ထားတာပါ။နိုင်ငံကခေါ်ယူထားတဲ့နာမည်ကြီးကစားသမားအယောက်20ရင်းစားစာနဲ့တင်ခံမှန်းချီ American Dollar 1 Billion လောက်ရှိတယ်လို့သိရပါတယ်။ဒါရီဟာကမ္ဘာစင်မြင့်ထက်မှာ Sorry ရဲ့နေရာကိုထိုးဖောက်နေတဲ့ MBS ရဲ့ Vision 2030ကအစိတ်အပိုင်းငယ်တစ်ခုကဖြစ်ပါတယ်။ဒါရီရဲ့အဓိကရည်ရွယ်ချက်က Sorry ရဲ့စီးပွားရေးကရေနံတစ်ခုရဲ့အပေါ်မီပေါ်နေရတာကိုပြောင်းလဲဖို့ဖြစ်ပါတယ်။ရာသီဥတုဖောက်ပြန်မှုတွေများတာနဲ့အများလူတွေကရေနံနဲ့လောင်စာတွေကိုရှောင်ကျဉ်ဖို့ရုပ်လုတာကြပါပြီ။ဒီအချိန်တွေကရေနံကရတဲ့မွေနဲ့ရက်တည်နေတဲ့ sorry အတွက်ကြုံမပြင်းထားရင်အခက်အခဲကြုံရမှာပါ။ဒါကြောင့် MBS က Vision 2030ဆိုတဲ့စီမံကိန်းကိုလိမ့်ဆက်ခဲ့တာပါ။သူ့ရဲ့ရည်ရွယ်ချက်ကတော့ရေနံကိုမီခိုနေတာလျှော့ချပြီးတခြားစီးပွားရေးတွေကိုလည်းပြောင်းလုပ်ဖို့ပါ။ဒီထဲမှာခေးသွားဆွဲဆောင်မှုတွေအားကစားနဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေပါပါတယ်။ MBS ရဲ့ရည်ရွယ်ချက်က sorry ကိုတကားပိတ်မထားဘဲတကားဖွင့်ပြလိုက်ချင်တာပါ။နိုင်ငံသားခေးသွားတွေကံပဏီတွေနဲ့လုပ်ငန်းရှင်တွေကို sorry စီရောက်လာစေချင်တာပါပဲဒီအတွက်သူ့နိုင်ငံအတွင်းကရှေးဦးဆွဲစီးမြင်တချို့ကိုအရင်ဆုံးပြောင်းလဲပြစ်တာဖြစ်မယ်လို့လေးလာသူတွေကတုံ့တက်ပါတယ် sorry မှာလက်မထက်ပဲအတူနေဖို့မရှိပေမဲ့ Ronaldo တို့ဆောင်တွေကချွင်းချက်ရနေတယ်လို့မျိုးပေါ့ဒါပေမဲ့သူ့ရဲ့အပြောင်းလဲတွေဟာ sorry နိုင်ငံအတွင်းပွဲစုစီခဲ့ပါတယ်တဝယ်မိသားစုနဲ့အထူးသဖြင့်နိုင်ငံအပေါ်ဩဇာကြီးခဲ့တဲ့ဘာသာရေးဆရာတွေကြားထဲမှာအသံပိုဆူခဲ့ပါတယ်အရင်ကဒီဘာသာရေးဆရာတွေဟာ sorry လူအဖွဲ့အစည်းအပေါ်ဩဇာညောင်းခဲ့ကြပါတယ်ဒါပေမဲ့ MBS တက်လာပြီးနောက်ပိုင်းနှစ်အနည်းငယ်အတွင်းမှာသူတို့အာအာနာနဲ့ပတ်သက်ရင်နေရာမရှိသလောက်ပျောက်သွားခဲ့ပါတယ်။ဒါကြောင့်သူတို့က MBS ကိုတည်ပြီးသဘောမချကြပါဘူး။ဒါပေမဲ့ MBS ကတော့ sorry ကိုဘူစလင်နိုင်ငံတွေရဲ့ဥဆောင်နိုင်ငံဖြစ်ဖို့လုပ်နေပါတယ်။ MBS ရဲ့အပြောင်းလဲတွေကိုတခြားသောမွတ်စလင်နိုင်ငံတွေကလည်းတည်ထားစောင့်ကြည့်နေကြပါတယ်။ sorry နိုင်ငံတွေမှာတော့တက်လက်ပိုင်းနဲ့တက်ကြီးပိုင်းတွေက MBS ရဲ့ပြောင်းလဲမှုကများလုံးပြီးအချိန်မြန်လုံးနေတယ်လို့ဝေဖန်ကြပါတယ်။ဒါပေမဲ့ MBS ကိုနောက်မျိုးဆက်အစ် sorry လူငယ်အများစုကထောက်ခံကြပါတယ်။ MBS ကိုယ်တိုင်က sorry လူငယ်တွေကိုဥရောပနဲ့အမေရိကမှာပညာတော်သင်ထွက်တာတွေလုပ်နေပြီးဒီကနေ့ပြန်လာမယ်မျိုးဆက်အစ်လူငယ်ခြေတရီနဲ့ sorry ကိုအားသက်လောင်းမှုလုပ်နေပါတယ်။ MBS ရဲ့ပြုပြင်ပြောင်းလဲရေးလုပ်ငန်းတွေဟာ sorry မျိုးဆက်အောင်းနဲ့မျိုးဆက်အစ်တွေကြားမှာပို့တိုင်မှုတွေဖြစ်ပေါ်နေစေပါတယ်။ဒါပေမဲ့အသက်38နှစ်ဝင်ဥပဒေပွဲရာ MBS ကတော့သူ့ခြေလှမ်းတွေကိုခက်တက်တဲ့ဆက်လန်းနေစေပဲဖြစ်ပါတယ်။ဒီ sorry တော်ဝင်မင်းသားခုလိုမျိုးပြုပြင်ပြောင်းလဲရေးတွေလုပ်နေတာကိုအကောင်းဆုံးဘယ်လိုမြင်ပါသလဲ comment လေးထဲမှာပြောင်းဝေးပေးခင်ကြပါဦးဗီဒီယိုလေးကိုအချိန်ပေးကြည့်ရှုပေးခင်ကြလို့ကျေးဇူးများကြီးတင်ပါတယ်